မင်္ဂလာပါရှင်ဒီနေ့ကတော့ကျမတို့ပတ်ဝန်းကျင်မှာတွေ့ရတာများတယ်ဖျားနာပြီးတော့ကိုယ်လက်တွေကြိုက်ခဲနေတဲ့ဝေနာရှင်တွေအတွက်ဆေးထိုးဆေးတောက်เสียမလို့ပဲနဲ့အိမ်ထဲမှာအလွယ်တကူပြုလုပ်လို့ရတဲ့နီလန်းလေးကိုမျှော်ပေးပါရစေရှင်အဲ့ဒါကတော့ကျမတို့ရဲ့ကျမကြီးထုတ်ကုန်ဖြစ်တဲ့ရွှေစားလေးဆောင်းထားဖို့ပါပဲရှင်ရွှေစားလေးကိုကော်စလားတစ်ခုထဲမှာထမင်းစားစွန်းတစ်စွန်းထည့်လိုက်ပါပြီးတဲ့အခါမှာရေနွေးပွက်ပွက်စု3မိနစ်အိုးနဲ့တအိုးကိုလောင်းထည့်လိုက်ပါပြီးတဲ့အခါကိုယ့်ရဲ့ရင်ဝင်ထဲမှာထားပြီးတော့ဆောင်းခက်ကြီးကြီးတစ်ထည်နဲ့ခြုံထားပေးရမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာရွှေစားကထွက်လာတဲ့အနံ့တွေကိုအငွေ့တွေကိုအားရပါရရှူရှိုက်လို့ရပါတယ်မိမိရဲ့တကောက်ကွေးတွေမှာချွေးတွေထွက်လာတဲ့အထိမိမိတက်နိုင်သလောက်ရှူရှိုက်ပေးရမှာပဲဖြစ်ပါတယ်ထွက်လာတဲ့အငွေ့တွေရနံ့တွေကုန်သွားပြီဆိုလို့ရှိရင်တော့စောက်ကြီးကိုလက်ချလိုက်ပါအဲ့ဒီခါမှာမိမိခန္ဓာကိုယ်ထဲမှာအောင်းနေတဲ့အပူအပုတ်တွေကချွေးအနေနဲ့ထွက်သွားပြီးတော့ခန္ဓာကိုယ်တစ်ခုလုံးပေါ့ပါပြီးတော့ချွေးတွေထွက်လာပြီးတဲ့အခါမှာတော့နေလို့ထိုင်လို့ကောင်းပြီးတဲ့အပြင်မိမိခန္ဓာကိုယ်မှာငကိုးရှိနေတဲ့အဖျားတွေလုံးဝကုန်စင်သွားတာကိုတွေ့ရပါတယ်အဲ့ဒါကတော့ကျမကိုယ်တိုင်လက်တွေ့စမ်းသပ်ထားတာဖြစ်တဲ့အတွက်အားလုံးပဲဖျားနာနေပြီဆိုလို့ရှိရင်တော့ဆေးထိုးဆေးတောက်เสียမလို့ပဲနဲ့ရွှေစားရဲ့ပေါ့နော်ရနက်ကူထုံးလေးကိုချက်ချင်းယူလိုက်ဖို့ကြံပြပြရစီအားလုံးကိုကျေးဇူးတင်ပါတယ်